ပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီ CRPH ကမတ်လ31ရက်နေ့မှာထုတ်ပြန်ထားတဲ့ Federal Democracy ပြည်ညင်ကြေညာစာရန်ကနေတဆင့် Federal ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲနိုင်ဖို့ညှို့လင့်တယ်လို့တိုင်းသားခေါင်းဆောင်တချို့ကပြောပါတယ်။ဒါဒီကြိုးပမ်းမှုကလည်းကျွန်တော်အနာဂတ် Federal Democratic ပြည်ထောင်စုအတွက်လမ်းညွှန်ချက်တနည်းအားဖြင့်ပြောရင်ခြေခံရမယ့်မူတွေနောက်တစ်ခုကတော့ဟိုနိုင်ငံရေးဆိုင်ရာနိုင်ငံမျိုးပုံတွေပါနေတယ်ဒါကြောင့်မို့ဒီတိုင်းသာအပြည့်အစုံတကွအလုံးလုံးနိုင်ကြမယ်ဆိုရင်တော့ကျွန်တော်တို့နိုင်ငံအတွက်အများကြီးကျွန်တော်တို့ခုနတော်တယ်လို့ဟိုတိုးတဲ့အောင်မြင်မှုတွေရှိနိုင်တယ်ကျွန်တော်တို့လိုလားတဲ့ဒီမိုကရေစီစံကျင်စံညွန်းတွေဖေဖော်စံကျင်စံညွန်းတွေကိုလက်တွေ့အကောင့်ထဲပေါ်ဖို့ကျွန်တော်တို့လိုအပ်နေတဲ့ဒါဒီ positive ဘုံခြေကဥပဒေတစ်ခုကိုလည်းအတူတကွရေးဆွဲနိုင်တဲ့အခြေအနေတွေကိုဖြစ်လာနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျဒီအခုကျညာစရန်ကကျွန်တော်နားလည်မှုရပြောတော့ကျွန်တော်တို့ကဒီဟိုကျွန်တော်တို့ရဲ့အားလုံးရဲ့ဒီအခြေခံသဘောတူညီချက်ပေါ့အခြေခံမူလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီအခြေခံမောပါမူတည်ပြီးတော့ဒီအခြေခံသဘောတူချက်မှာအခြေခံပြီးတော့ကျွန်တော်တို့ကဟိုရှေ့ဆက်ပြီးတော့ဟိုလှုပ်ဆောင်ရမယ့်လုပ်ငန်းတွေလှုပ်ဆောင်ရမယ့်လုပ်ငန်းတွေအများကြီးရှိပါသေးတယ်အဲ့တော့တိချက်ကဟိုအခုပြင်ရလိုက်တဲ့ပြည်ညင်စာရမ်းမှာအခြေခံပြီးတော့2008ခြေကောက်ဥပဒေကိုဖျက်သိမ်းလိုက်တဲ့အခါမှာကျတော့ Federal ပြည်ထောင်စုဆိုင်ရာခြေကောက်ဥပဒေကိုကျွန်တော်တို့ဆက်လက်ပြီးတော့ရေးဆွဲပြဌာန်းရအောင်မှာဖြစ်ပါတယ်နောက်တစ်ချက်ကဒီယနေ့ကာလမှာဒီ Federal ပြည်ထောင်စုဒီ Federal ပြည်ထောင်စုကိုတော်နိုင်ဖို့တပ်ပေါ်ယနေ့ကာလမှာကျတော့ဒီဒီနေ့တော့ねဒီလူစုတိုက်ပွဲလူစုတော်လှန်ရေးကိုလည်းအောင်မြောင်ပလူလှုပ်ဆောင်ရမှာအပိုင်းလည်းကျွန်တော်အများကြီးရှုမှုတူလိမ့်မယ်ထင်ပါတယ်။အဲ့တော့ဒီနှစ်ချက်ကိုကျွန်တော်တို့ကဟိုဆက်လက်လှုပ်ဆောင်ဖို့လိုလိမ့်မယ်လို့ကျွန်တော်မြင်ပါတယ်။တို့ကအိစာချုပ်ကိုတော့ကျွန်တော်တို့ကကြိုးစိုးယူမယ်။ကြိုးပမ်းမှုအနေနဲ့ကြိုးစိုးတာပေါ့။ဆရာပေးချက်ကကြိုးပမ်းတယ်ဆိုတဲ့အခါကိုအစီအမပြုပြီးတော့ကြိုးစိုးတာ။စာချုပ်တော့မှပြည်ညင်မှာပါတယ်ကျန်တဲ့နေရာတွေကကျွန်တော်ဖတ်ရအောင်ပဲဗျ။ဒါပေးသိအပြန်လာဆွေးနွေးရအောင်ပဲ။ဟောအဲ့ဒါကြောင့်အဲ့ဒါကိုတော့ကျွန်တော်တို့အဲ့ဒီ chapter ထဲမှာပါတဲ့ကိစ္စတွေကိုတော့ထောက်ခံတာတို့လက်ခံတာတို့ကျွန်တော်မလုပ်သေးပါဘူး။အဲ့ဒီ chapter ကိုစူးစမ်းပန်းစားထုတ်ပေးတယ်ဆိုတာကိုတော့ကျွန်တော်တို့ကကြိုးဆိုတာပေါ့။ဟမ်။ဒါမဲ့ chapter ပါအကြောင်းအရာတွေအားလုံးကိုလက်ခံတည်ပြုရဆိုတော့မဟုတ်သေးဘူးမရှိသေးဘူးပေါ့အဲ့ဒါပါအဓိကတော့ကCRPH ရဲ့ Federal Democracy ပြည်ညင်ကြေညာစာတမ်းကိုတော့နိုင်ငံရေးပါတီတွေလူငယ်တွေအမျိုးသမီးခေါင်းဆောင်တွေနိုင်ငံရေးတက်ကြွလှုပ်ရှားသူတွေတပိတ်တိုက်ပွဲမှာပါဝင်နေကြတဲ့သူတွေနဲ့တိုင်းသာလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတချို့ကတာဝန်ရှိသူတွေပါဝင်ရေးဆွဲထားတဲ့စာတမ်းဖြစ်တယ်လို့သိရပါတယ်ဒီပြည်ညင်ကြေညာစာတမ်းမှာပါရှိတဲ့တချို့အချက်လက်တွေက2008ဖွဲ့စည်းပုံအခြေခံဥပဒေကိုအခြေခံပြီးတော့ဖြစ်လာတာကိုတွေ့ရတဲ့အတွက်သက်ဆိုင်ရာအင်အားစုတွေနဲ့ပြန်လည်ဆွေးနွေးညှိနှိုင်းတဲ့လမ်းကြောင်းကနေတဆင့် Federal ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲသွားဖို့လည်းတိုက်တွန်းထားတာတွေရှိနေပါတယ်။ဒီပြည်ညခုနဲ့ပတ်သက်ပြီးတော့မှဒါနောက်ဆက်တွဲလှုပ်ဆောင်ရမယ့်ကိစ္စရည်ပေါ့နော်။မှဒီအခြေခံဥပဒေနဲ့ပတ်သက်တဲ့ဟာဒီနောက်ဖက်ဒရယ်မှုနဲ့ပတ်သက်တဲ့ကိစ္စတွေလည်းပြန်လည်ဖိတ်ခေါ်ပြီးတော့မှအားလုံးပါဝင်ဆွေးနွေးရေးဆိုတဲ့ဟာမျိုးတွေလောက်တော့ခုကောင်းမယ်လို့ကျွန်တော်ယူဆပါတယ်ဒီချိန်မှာတော့ဒါပြောမယ်ဆိုလို့ရှိရင်ချစ်တူကလပ်တစ်ခုကိုဖြတ်တာပြီးတော့မှပဲဒီပြည်ကြီးစာချုပ်လို့ပြောမှာเนาะဒီဟာနဲ့ပတ်သက်ပြီးတော့မှဖြတ်တာမျိုးကိုနဲ့ပတ်သက်ပြီးတော့ရေးဆွဲကြတာဖြစ်တဲ့အတွက်တချို့တော့အချက်လေးရှိဦးမှာပဲဆိုတော့တချို့ကိစ္စတွေဆိုလို့ရှိတာကျွန်တော်တို့လည်းလာတည်ရသလောက်ဆိုရင်2008မှာပြီးထားချက်ဆိုတော့ဒီတချို့လည်းပါလာပြီးတဲ့အခါကျွန်တော်ဒါမျိုးတွေကလည်းသာမဖြစ်တဲ့ကိစ္စဖြစ်တယ်လို့ကျွန်တော်ကတော့တောက်တမိတယ်ပြောမှဆိုလို့ရှိဖြစ်တဲ့စနစ်တစ်ခုကိုပို့ပြီးတော့မှပုံဖော်လာနိုင်တဲ့နားချောင်းကိုတော့စဉ်းစားဖို့လိုမယ်လို့ကျွန်တော်ကလို့တောက်တမိပါတယ်တဖက်မှာလည်း CRPH က2008ဖွဲ့စည်းပုံအခြေခံဥပဒေကိုအပြီးသက်ဖျက်သိမ်းကြောင်းကြေညာခဲ့တဲ့အပြင် Federal Democracy ပြည်ညင်ကြေညာစာတမ်းကိုပါထုတ်ပြန်ခဲ့တာဖြစ်ပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းကြောင်း CRPH ရဲ့ထုတ်ပြန်ပြောဆိုမှုကိုတော့နိုင်ငံရေးပါတီတွေလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေတက်ကြွလှုပ်ရှားသူတွေဥပဒေပညာရှင်တချို့နဲ့ပြည်သူတရက်လုံးကထောက်ခံကြိုးဆိုခဲ့ကြပါတယ်ဒီလိုမျိုးကြိုးဆိုခဲ့ကြပေမဲ့ Federal Democracy ကြေညာစာရန်ပါဂျာကာလဆိုင်ရာအချက်လက်တွေကတော့2008ဖွဲ့စည်းပုံအခြေခံဥပဒေကိုအခြေခံပြီးတော့ရေးဆွဲထားတဲ့စာရန်အဖြစ်ဝေဖန်ပြောဆိုမှုတွေလည်းရှိနေပါတယ်
CRPH ဘက်ကကြည့်မယ်ဆိုရင်တော့ဆရာတို့မြန်မာကခဏချိန်မှာဟိုနိုင်ငံရေးရယူသားမှုကိုပြဖို့လုပ်ပြီလေဆိုလိုချင်တာကဖယ်ရယ်ပြောင်စုတကယ်တမ်းတိဆောက်မယ်လို့ပြောတန်တိထန်တကယ်တမ်းချမယ်ဆိုရင်တကယ်လက်တွေ့အကောင်နဲ့ပေါ်ဖို့လုပ်ပြီလေဟိုဆိုလိုချင်တာကတော့ဒီဟိုဗရင်ဂျင်ဆာရန်နောက်ကိုပြပြီးတော့မှတစ်ဖက်က CRPH ကဖွဲ့စည်းထားတဲ့အစိုးရကဟိုတိုင်းရင်းသားတွေရဲ့အင်အားစုကိုတုံးပြီးတော့မှလေဂျန်ဒမစီရှာသွားပြီးတော့ကိုလို့ချင်တာကိုလို့သွားဆိုတာမျိုးပါဒါမဖြစ်တယ်မို့လीအဲ့အတွက်ပေါ်အဲ့ပေါ်မှာလည်းပဲတိုင်းသားကွန်ဆက်ရှင်နဲ့ညီအစ်ကိုရဲ့အကျိုးညားပါပဲအဲ့တော့ကျွန်တော်ဘာကြောင့်နော်တော့တမီးမီးရဲ့မျိုးကိုဖြစ်ရဲဘာကြောင့်အဲ့လိုဖောင်းနေနေတယ်ဆိုတဲ့အခါမှာဟောပေါ်အချက်တချို့ရှိနေတာပေါ့တစ်ချက်ကလည်းပါလဲဆိုတော့ဖက်ဒရယ်ကိုသူတကယ်တမ်းယုံကြည်ရလားဆိုတာပြဿနာရှိပါတယ်ဘာကြောင့်လဲဆိုတော့ဒီဝင်လည်းပြောလို့ရှိရင် NLD ရဲ့တက်တန်းနှစ်ပေါင်း30လောက်တော်တော်မှာဖက်ဒရယ်နဲ့ပတ်သက်တဲ့တိကျတဲ့အခြေခံမှုတစ်ခုချထားတာလုံးဝမရှိဘူး။ဒါနောက် NLD ပါတီထဲမှာလည်းဖက်ဒရယ်ကိုလိလာဆွေးနွေးကြတယ်ဆိုတာပါတီဝင်နေကြထဲမှာရှိဖို့မရှိဘူး။ပါတီဥဆောင်ပါတီ ECR ဥဆောင်ပြီးတော့ချပြည့်လို့မရှိဖို့မရှိဘူး။နောက်တစ်ခါဒီဒေါန်ဆန်းစုကြည်ကိုယ်တိုင်ကလည်းဖက်ဒရယ်ကိုပြောမယ်ဆိုတာကျွန်တော်တို့ကအကင်ထားတာမရှိဘူးကွ။ဟိုပြောပြောင်းနေပါလေစဉ်းလို့ရအောင်ဆိုခါကြတော့ဘာမှမရှိလို့ပြောရတယ်အဲခါကျတော့အခုမှတိုင်းနေတာဖက်ဒရယ်ဟိုဖွဲ့စည်းပုံခြံဦးဖက်ဒရယ်တကယ်ဖက်ဒရယ်အခြေခံနဲ့ဖက်ဒရယ်ဖွဲ့စည်းပုံဒုတိယမှုကြောင့်တွေ့တဲ့ခါကျတော့သူတို့မှပြဿနာဖြစ်သွားတယ်ဆရာလို့မြင်တယ်လေအဲပြဿနာဖြစ်သွားပြီးတော့မှဆိုလိုချင်တာကဒီပုံမှာမရှင်းလို့နော်မရှင်းလို့နားမလည်လို့ဖွင့်လို့ပြောမှာရှိတယ်ဘလူလိုက်စမ်းမှာမသိလို့ဆိုရင်တော့ဟိုသူတို့ကမြစ်တရက်ခံနေဆရာတော့အကူညီပေးလို့ရတယ်ဒီ idea ကဒီလိုပြောင်းလဲတာလာဖြစ်တယ်ဒါကတော့ဖွင့်လာတယ်ဒါကတော့ပိတ်ထားတယ်ဒါကအခြေခံကြိုးဒါကထပ်ပြေကြတာရှင်းလို့ရတယ်အဲ့သူတို့ကလည်းပြဿနာအဲ့ဘက်ကလည်းကံလောက်မရှိဘူးအဲ့လိုပြောဘာဖြစ်သွားနိုင်လဲဆိုရင်ကတော့energy ကောင်းဆောင်တဲ့ CR page ကတကယ်ရော federal ကိုပြီးကျင်တဲ့ဆန္ဒရှိရလားဆိုတော့ဖက်ဒရယ်လို့ပြောရဲဆိုရင်အခြေခံအဖြစ်ပါလေပြည်နယ်ရေးအဓိကပြည်နယ်ရေးက sovereignty provincial sovereignty ဖြစ်တယ်ပြည်နယ်မှာချုပ်ချာမှာရှိရတယ်အာဏာရေးအဓိကကပြည်နယ်ကကျင်တော့သို့တော့အခု charter ထွက်ပေါ်လာတဲ့ခါကျပြောင်းဝင်ဖြစ်သွားတယ်အာဏာရေးအဓိက CRPH ကမကျင်တော့ဘူးဆိုတော့ဘာနဲ့လားသလားတူပြောဆိုတော့ကရင်ကတင်းကြပ်စွာအာဏာချုပ်ခင်ထားတဲ့ရှေ့ဆူရနေရာမှာ CRPH ကဝင်လိုက်တယ်လို့ဒီပြည်နယ်ဆိုင်ရာပုံနေကြအောင်ဆိုအဲ့လိုဖြစ်သွားတဲ့အခါကျတော့အဲ့ဒါအတွက်ပဲမကောင်းဘူး CRPH တွေမကောင်းဘူး။နော်အခုလည်းမကောင်းဘူးရေရှည်မှလည်းမကောင်းဘူး။ဘာကြောင့်လဲတိုင်းနာအင်အားစုကမှစုပြီးဖို့တိတ်ခတ်သွားတယ်။ CR C အနာရှင်စနစ်နဲ့စီကောင်တိုက်ဖို့တိတ်ခတ်သွားတယ်။လက်ရှိမြန်မာနိုင်ငံရဲ့အနေအထားအရ Federal ဖွဲ့စည်းပုံအခြေခံဥပဒေဒုတိယမူကြမ်းနဲ့ဈာကာလဖွဲ့စည်းပုံအခြေခံမူကြမ်းရှိဖို့အရေးတကြီးလိုအပ်နေတယ်လို့ဒါကိုအမြန်ဆုံးအတည်ပြုကြေညာဖို့လဲဥပဒေပညာရှင်ဦးအောင်ထူးကတိုက်တွန်းထားပါတယ်။ဆိုလိုချင်တာကဒီဆရာတို့နိုင်ငံမှာအခုလောလောဆယ်ဟာတကယ်လို့ဒါ CRPH ကတစ်ဖက်နောက်တိုင်းသားကွန်ဆက်ရှင်နဲ့အင်အားစုတွေတစ်ဖက်ဒီနှစ်ဖက်ညှိနှိုင်းကြပြီးတော့မှာတကယ်တမ်းအားဖြင့်ဒီဟိုပေါ့ဖက်ဒရယ်ဖွဲ့စည်းပုံခြံဥပဒေဒုတိယမူကြမ်းပေါ့ဒီဒုတိယမူကြမ်းဒါ16နှစ်လောက်ဒီကဒုတိယမူကြမ်းနဲ့ဂျာကာရာဖွဲ့စည်းပုံခြံဥပဒေမူကြမ်းပေါ့ဆိုတော့ဖက်ဒရယ်ရဲ့ဆက်ရဖွဲ့စည်းပုံခြံဥပဒေတော်မျိုးဂျာကာရာဖွဲ့စည်းပုံခြံဥပဒေရှိဖို့လိုလားအဲ့ဒီနှစ်ခုကိုအတည်ပြုနိုင်မယ်ဆိုရင်ဟိုဖက်ဒရယ်ပြည်ထောင်စုကနေ့ပဲစတင်ပြီးတော့အခြေခံအုပ်မြစ်တွေချသွားနိုင်ဆိုတော့အဲ့ခါကျရင်ဘာလို့ရှိလာလဲဆိုတဲ့အခါကျတော့ဒီတရားရုံးတွေရှိလာဖွဲ့စည်းပုံအခြေခံထားတဲ့တရားရုံးတွေရှိလာဒီလိုဖွဲ့စည်းပုံအခြေခံဥပဒေကိုကြေညာပြီးမှပဲဖက်ဒရယ်ပြည်ထောင်စုတက်မတော်ကလည်းပေါ်လာနိုင်မှာဖြစ်တယ်လို့ဆက်ပြီးတော့ပြောပါတယ်။နော်ဖွဲ့စည်းပုံအခြေခံပြီးတော့မှဒီဖက်ဒရယ်ပြည်ထောင်စုတက်မတော်ဥပဒေပေါ်လာမယ်။အဲ့တော့ဘာဖြစ်လာလဲဆိုတဲ့အခါကျတော့ဒီခုနဒုတိယဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းထဲမှာလည်းဖက်ဒရယ်ပြည်ထောင်စုတက်မတော်ဖွဲ့စည်းရေးနဲ့ပတ်သက်တဲ့အခြေခံတွေပြည့်စုံပါလာပြီလား။အဲ့ပုံမှာအခြေခံပြီးတော့မှဥပဒေတရားပေါ်လာပြီ။မဖယ်ရပြောင်းတာမှာစစ်ပစံဥပဒေတရားပေါ်လာပြီဆိုရင်အဲဒီဥပဒေနဲ့ဒီသူကအမိတ်ပေးစနစ်ကိုတိဆောက်လို့ရပါပြီ
တပေါင်းစုံကဘလို့မလုပ်လို့မရတာကြီးစားအဲ့ဒါပါလေစေဦးစီးမျိုးမှုမျိုးအခွဲရှိသွားမယ်စေဦးစီးမှုအခွဲရဲ့အမိတ်ကိုနိုင်ငံမယ်မနာငံရင်ဘယ်မျိုးသားထောင်တဲ့တပ်ဘုံမရှိဘူးဘယ်တပ်ဘူးတတ်သားဘုံမရှိဘူးဟဲ့လားဒီစစ်ကုံတင်ကုန်ရှိသွားမယ်ဆိုတော့စစ်ကုံတင်ကုန်ရှိသွားပြီဆိုရင်ဘယ်နိုင်ငံပြဿနာရှင်းသွားပြီဆိုကြတယ်ဖယ်ရီပြောင်းတယ်မတကယ်တမ်းအားကောင်းတဲ့တပ်ဘုံတွ
ြုံပြတ်တနာတပ်ပေါင်းတော်မှာရှင်းလို့မရဆိုတဲ့အခါကျတော့ဒီဖွဲ့စည်းပုံအခြေခံဥပဒေအောက်ကိုတိုင်းနာခွင့်စနစ်နဲ့အဖွဲ့ရော CRP ကိုတခါလေးဝင်သွားကြပြီးတော့မှဖွဲ့စည်းပုံနဲ့အညီပေးထားတဲ့အခွင့်အာဏာကိုလေးစားစွာနဲ့အဲ့ဒီပြောင်းလဲထားတဲ့ဥပဒေအောက်ကနေတွားချင်းတာမျိုးကောင်းဆုံးဤတိုင်းပြဋ္ဌာန်းချက်ဖြစ်တယ်ဒီလိုကျင့်သုံးနိုင်မှသာပြည်내အလိုက်ပဲပြောပြောတိုင်းသားလက်နက်ကိုင်အဖွဲ့ချင်းချင်းကြားကပြဿနာတွေပဲဖြစ်ဖြစ်ဖြေရှင်းနိုင်မှဖြစ်တယ်လို့အခုအားလုံးလိုလားနေတဲ့စစ်အာဏာရှင်စနစ်နဲ့စစ်ကောင်စီအုပ်စုကိုလည်းအမြင့်ပြတ်တိုက်ထုတ်နိုင်မှဖြစ်တယ်လို့ပြောဆိုထောက်ပြသွားပါတယ်ရှင်ဒုတိယချက်ကပါလဲဆိုတော့ဒီခုနပြောတဲ့နေမီပြဿနာအခွန်ကောက်ပြဿနာစစ်သားစုဆောင်တဲ့ပြဿနာဒါတောက်လျှောက်တွေ့နေလူဝဲကြီးလေအနာသိမ့်ပြီးတော့ရက်ပိုင်းမျက်ရှိသေးတယ်အဲ့ကလာတော်တဲ့မှာဟာဘိုးကျူရောစစ်ကောင်းဆောင်နဲ့ RCSS ကနေနောက်ပိုင်းတော့တခါပြန်တက်လာပြီးတော့မှာ DNL တို့เนาะ SSPB တို့တခြားရှမ်းအဖွဲ့တွေပေါ့တခါထိုးစစ်ဆင်ပြန်တိုက်နေတယ်ဆိုတော့ဒါမှဖြစ်တဲ့ဟိုတစ်ဖက်ကကြတော့ဗာလေစီဒီယန်လူချောင်းကြီးကူညီမယ်ပါညာနဲ့ဟိုတောက်ချောက်ပြောနေတာပေါ့တစ်ဖက်ကကြတော့မဟုတ်ကိုအချင်းပြန်ချတယ်ဘာမှထင်လို့မရဆိုကြတော့အဲ့လိုမျိုးတွေကိုတကယ်လို့ဒီအဖွဲ့တွေသာတကယ်တမ်းဖယ်ရပြောင်းစုတစ်ဆောက်သဘောထားရှိပြီဆိုရင်ကိုဟာကိုခွေးစုမအောင်ဝင်ရတော့နော်နီလာတစ်ခုရှိတယ်ဒါဖယ်ရတိုင်းပြည်တိုင်းမှာဒီဖြည့်ရှင်းရတယ်တစ်ခုကပါလဲညှိနှိုင်းဖြည့်ရှင်းပြဿနာရပြီဒီကိုရှေ့ရှင်းမီဒီယေရှင်းဆွစ်ဇာလန်ခွေးစုခွေးစုဝင်ချီအောင်ဒီမှာဒီရင်ရေးထားတယ်ဒီတိုင်းမှာဆရာတို့ခွေးစုဝင်တော့ပါလာနေတယ်သူ့ရှင်းလို့မရရင်ခံပါလို့တနက်ကဲမှာတိုက်နေတော့နော်ဒီအဖွဲ့တွေအားလုံးသဘောတူတယ်နော်လူတို့ရဲ့သဘောတူလက်ခံထားတဲ့ပြည်နယ်ဆိုပြည်နယ်တွင်းမှာရှိတဲ့တရားစီရင်ရှိတယ်။ဒါောင်ပြည်နယ်တစ်ခုနဲ့တစ်ခုကြားပြဿနာဆိုဆက်တွေတရားစီရင်ရှိတယ်။တရားစီရင်ရေးတွေအဆုံးအပြကိုခံလိုက်ကြတော့ဒါဖယ်ရဲသွားတဲ့နီလာမယ်လေ။အဲ့တော့အဲ့ဒီနီလာကိုတော့မှမလိုက်နိုင်ဘူးဆိုရင်တော့ဒီအဖွဲ့တွေကတကယ်တမ်းဖယ်ရဲကိုဟိုလက်ခံရဲ့လားဆိုတာကတန်မြတ်ဖြစ်စရာရှိရပါဘော။အဲဒါကြောင့်ခြုံပြောရင်တော့ဖြစ်ရင်အတိုင်းသားတပ်ပေါင်းစုတွေတိုင်းငါခုံစစ်စင်းနေတဲ့ဖွဲ့စည်းရေးအနေနဲ့ NC လက်မှတ်ထိုးထားသည်ဖြစ်စေမထိုးထားသည်ဖြစ်စေခုနဆရာတို့တင်ပြတဲ့ဖက်ဒရယ်ဖွဲ့စည်းပုံနှစ်ခုရဲ့အောက်ကိုဝင်ပြီးတော့မှဖက်ဒရယ်ပြည်ထောင်စုကိုတကယ်တမ်းစတင်ဒီထောင်နိုင်မဲ့အုပ်မြစ်တွေချတော့နာဂန်တော့လက်တွေ့ကျင်သုံးတော့အဲ့လိုအပြင်အင်အားကြီးမားကြီးစုစည်းမြေသားဖြစ်တာဒါဟာဆရာနာရှင်စနစ်နဲ့စစ်ကောင်စီကိုနိုင်တိုက်နိုင်ရေးပဲဆရာဒီလိုပဲဟိုရှင်းရှင်းလင်းလင်းလို့ပါတယ်